Pharmacology for Myanmar Medical Professional PMMB မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တော့တင်ဆက်နေကြသူပဲဖြစ်တဲ့ဆရာရှူပဲဖြစ်ပါတယ်ကျွန်တော်တို့တွေတင်ဆက်လာတဲ့ခေါင်းစဉ်တွေကတော်တော်လေးခီးရောက်နေပြီ General Pharmacology ကုံတလောက်ဖြစ်နေပြီပေါ့ဗျာအခုချိန်ဆိုလို့ရှင်အဲ့တော့စီးရီရဲ့အာနိသင်တွေအကြောင်းကိုကျွန်တော်တို့ဆွေးနွေးဖို့အချိန်ရောက်လာပြီလို့ကျွန်တော်ယူဆတယ်ဟုတ်ပြီကျွန်တော်စီးရီကိုတောက်မယ်တောက်တဲ့အခါမှာအဖျားကျစင်လို့အဖျားကျစီးတောက်မယ်အဖျားကျသွားမယ်အာဒီ effect တကူတော့အဖျားကျစီးတဲ့ effect တကူတော့ရပြီဒါပေမဲ့လည်းကျွန်တော်တို့ဒီဥစ္စာနဲ့တွဲပြီးတော့ချွေးထွက်တာတွေလူနုံးတာလေးတွေပါလာနိုင်တယ်လေဒီလို effect တွေလည်းကျွန်တော်တို့လက်ခံမှာပေါ့အဲ့တော့ဟုတ်ပြီကျွန်တော်ဒီနေ့တင်ဆက်မဲ့ခေါင်းစဉ်ကစီးရီရဲ့ effect တွေကိုဆွေးနွေးမဲ့ tax or drug effects ခေါင်းစဉ်ပဲဖြစ်ပါတယ်ဟုတ်ပါပြီကျွန်တော်တို့ tax or drug effects အနေနဲ့ကကျွန်တော်အဓိကအဖြစ်နှစ်ခုပဲရှိပါတယ်ဒါကတော့ဘာလဲဆိုတော့ therapeutic effect လို့ခေါ်တဲ့ principle effect ဒါကတော့ကျွန်တော်တို့စီးတောက်လိုက်လို့ရှိရင်တောက်လိုက်တဲ့လူကျင်တဲ့အာနိသင်ပေါ့ဥပမာအဖျားကျစေးတောက်မယ်အဖျားကျသွားမယ်ဒါသည်ကျွန်တော်တို့လူကျင်တဲ့ effect therapeutic effect ပါပဲဟုတ်ပြီဒါနဲ့အတူကျွန်တော်တို့ကဘာပါလာလဲဆိုတော့ untoward effect ဆိုတော့ကျွန်တော်တို့မလူကျင်တဲ့ effect တွေပါလာတယ်ဥပမာအဖျားကျစေးတောက်လိုက်မယ်အဖျားကျရုံအပြင်ကျွန်တော်ချွေးရထွက်ပြီးလူနိုးသွားမယ်ဒါမျိုးသည်ကျွန်တော်တို့ untoward effect ပဲဖြစ်ပါတယ်ဒါကတော့ untoward ဆိုတာကတော့ကျွန်တော်မလူကျင်တဲ့ effect ပေါ့ဗျာဟုတ်ပြီကျွန်တော် therapeutic effect အနေနဲ့ကျွန်တော်တို့ဘာရှိမလဲ therapeutic effect အနေနဲ့ကတော့အဓိကအဖြစ်၃မျိုးပဲရှိတယ်တစ်ခုက curative curative ဆိုတာကတော့ကျွန်တော်တို့ယောဂတစ်ခုဖြစ်တယ်ဖြစ်ရင်အဲ့ယောဂအတွက်စီးတောက်လိုက်မယ်ဆိုဒီယောဂပျောက်သွားမယ်လုံးဝဥပမာပြပါဆိုလို့ရှိရင်တော့ကျွန်တော်တို့ TB ယောဂ TB ယောဂအတွက်ကျွန်တော်တို့က TB ဈေးကျွန်တော်တို့ NDTB bridging ကျွန်တော်6လတောက်လိုက်မယ်6လတောက်လိုက်ရင် TB ယောဂပျောက်သွားမယ်ဒါကိုတော့ curative effect လို့ကျွန်တော်တို့ခေါ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ဗာလဲဆိုတော့ palliative effect palliative effect ဆိုတော့ယောဂပျောက်သွားတာမဟုတ်ဘူးယောဂမှာဖြစ်ယောဂနဲ့ပတ်သက်တဲ့လက္ခဏာလေးတွေတက်တာတော့အောင်ပြီးတာဥပမာပြန်ပြောရမယ်ဆိုရင်တော့ TB လူနာတယောက်ကိုချောင်းဆိုးနေတဲ့အတွက် TB ဈေးတိုက်နေတယ်သို့သော6လောက်မပြည့်သေးဘူးချောင်းလေးဆိုးနေတယ်အဲ့တော့ချောင်းဆိုးတော့တက်တော့အောင်ချောင်းဆိုးပျောက်ဈေးလေးတိုက်မယ်ချောင်းဆိုးတော့တက်တာတော့မယ်ဒါသည်ယောဂပျောက်သွားရအောင်ကုရဆေးမဟုတ်ဘူးယောဂနဲ့ပတ်သက်တဲ့လက္ခဏာလေးတက်တော့အောင်ပြီးတာဒါကိုဒါမျိုးကို palliative effect လို့ခေါ်ပါတယ်နောက်တစ်ခုကတော့ယောဂကဖြစ်လည်းမဖြစ်သေးဘူးယောဂတက်တော့အောင်လည်းမဟုတ်ဘူး prophylactic ကဝယ်တာဥပမာတန်ဆူးတယ်မိခန့်ဝင်မှာဆိုလို့မိခန့်ယောဂဝင်မှာဆိုလို့မိခန့်ကာဝယ်ဆေးထိုးလိုက်တယ်ဒါဒီ prophylactic ယောဂမှာဖြစ်သေးပဲကြုတ်ပြီးတော့သုံးတဲ့ဆေးတွေ therapeutic effect နဲ့ပတ်သက်ပြီးတော့တွဲလာမယ်ကျွန်တော်တို့မလို့လားအဲ့ untoward effect undesirable effect of drug ပေါ့နော်ကျွန်တော်မလို့လားတဲ့ဆေး effect တွေအကြောင်းကျွန်တော်တို့ဆက်လက်ဆွေးနွေးတော့မှာဖြစ်ပါတယ်ဟုတ်ပြီအဲ့တော့စောင့်ဆုံးဆွေးနွေးချင်တာတော့ side effect ပါ side effect ဆိုတာလူတွေကတော့အများအားဖြင့်ပြောနေကြတယ် side effect အော်ဟိုစီးတောင်းလိုက်ရင်ဒီ side effect ရတယ်ဒီ side effect တွေကတော့မကောင်းအဆရှိသဖြင့်ပြောနေကြတော့လဲ side effect အကြောင်းလူတွေသိချာမသိကြတာများတယ်ဟုတ်ပြီ side effect ဆိုတော့ဗာလဲ side effect ဆိုတာဆေးတစ်ခုကိုဒီ therapeutic dose အတိုင်းပဲကျွန်တော်လိုအပ်သလောက်ပဲတုံးဆွဲနေတဲ့အချိန်မှာမှရလာတဲ့ကျွန်တော်တို့မလိုချင်တဲ့အာနိသင်အဲ့ဒီ effect ကိုကျွန်တော်တို့ side effect လို့ခေါ်တယ်ဥပမာကျွန်တော်အကြိုက်ခဲပျောက်ဆေးတောင်းတယ်တောင်းနေတော့အကြိုက်ခဲပျောက်သွားသည်ကျွန်တော် therapeutic effect အဲ့ဒါနဲ့တွဲပြီးပါလာမှချွေးထွက်မဲ့လူတွေနှုံးမယ်ဒီလို effect မျိုးတွေသည်ကျွန်တော်တို့ခံနိုင်တယ်ကျွန်တော်မလို့လားအပြင်မဲ့ခံနိုင်တယ်ဒီလို effect မျိုးကိုကျွန်တော်တို့ side effect လို့ခေါ်ပါတယ် adverse effect adverse effect ကတော့ side effect နဲ့သဘောတရားချင်းတော့တူတူပါပဲသူ therapeutic dose အတိုင်းပဲကျွန်တော်တောက်တဲ့ပုံမှန်တောက်နေကြအတိုင်းပဲတောက်ရင်လည်းရတာပါသို့တော့သူ့မှာပြဿနာရှိတယ်ကျွန်တော်တို့အတွက်အဆင်မပြေဘူးဒုက္ခတွေပြီးနေမယ်နောက်ပြီးရင်ပြင်းထန်သောပြဿနာလေးတွေခံစားရတာလေးရှိတယ်အဲ့တော့ကျွန်တော်တို့မခံစားနိုင်ဘူးဒီလို effect မျိုးတော့ adverse effect လို့ခေါ်တယ်အဲ့တော့ဘာတွေရှိမလဲအကြိုက်ခဲပျောက်ဆေးတစ်ခုကိုတောင်းမယ်ချွေးထွက်တာတော့ပြဿနာမရှိဘူးလူနုံးတော်တော့ပြဿနာမရှိဘူးမှန်တယ်သို့တော့အစာရင်နေရာရင်ညွတ်နေရာထားပြီးအောင်းမယ်နောက်ပြီးရင်တခါတည်းတွဲပြီးအန်အာရီပြဿနာတွေဖြစ်လာပြီဒီလိုအခြေအနေမျိုးဆိုရင်တော့ကျွန်တော်တို့အဆင်မပြေတော့တဲ့ effect မျိုးဒါကြောင့်ဒါသည် adverse effect လို့ခေါ်ပါတယ်ဟုတ်ပြီ adverse effect နဲ့ပတ်သက်ရင်ပြဿနာလေးရှိတယ်ဘာတွေလုံးအောင်လဲသူဖြစ်လာရင်adverse effect ကြုံလာရင်တော့ကျွန်တော်တို့ C2 ဆိုလျှော့မလားဒါမှမဟုတ်ရှင် C ကိုရပ်ပြစ်မလားဒါကိုကျွန်တော်တို့ဆုံးဖြတ်ရတော့မစဉ်းစားရတော့မယ့်အချိန်ပဲဖြစ်ပါတယ် toxic effect ကတော့ side effect တို့ adverse effect တို့နဲ့မတူတော့ပါဘူးသူသည်ကျွန်တော်တို့တောက်နေကြ therapeutic dose အများကြီးပို့တောက်လိုက်မိတာ health then effective dose အများကြီးပို့တောက်လိုက်လို့ဖြစ်တဲ့ effect ပါအစိတ်ဖြစ်စေတဲ့ effect ပေါ့တနည်းအားဖြင့်တော့နောက်တစ်မျိုးကတော့ tolerance ပါ tolerance ဆိုတာဘာလဲ tolerance ဆိုတာကျွန်တော်တို့စီးရီရင်ပါသွားတာကျွန်တော်တို့ပုံမှန်အတိုင်းတောက်နေတဲ့လောက်တောက်တယ်အာနိသင်ရတယ်ဒါပေမဲ့အချိန်တိုင်းတာတစ်ခုကြာလာတဲ့အမျှဒီလိုစီးကိုတောက်တောက်ရင်းနဲ့ကျွန်တော်တို့ဒီအာနိသင်မရတော့ဘူးဒါမှမဟုတ်လို့ရှိရင်နောက်တစ်ခုကကြာတော့ဘာလဲဆိုတော့စီးကို
ပုံမှန်တောက်နေတဲ့ဒိုးဆက်ပို့ပြီးတော့တောက်မှသာနေကျွန်တော်အရင်ရတဲ့အာနိသင်မျိုးကိုရတော့တာမျိုးဥပမာတစ်ခုစဉ်းစားကြည့်အောင်ဒါဆီဗင်လို့ဆေးမျိုးကျွန်တော်အိပ်ဖို့တောက်တယ်ဥပမာအားဖြင့်တော့ဒါဆီဗင်ကိုတောက်တဲ့အခါမှာတစ်နေ့တစ်လုံးတစ်လုံးတောက်သွားတယ်တစ်လလောက်ထိကတော့တစ်နေ့တစ်လုံးတောက်အောင်နဲ့အိပ်တယ်သို့တော့တစ်လကျော်သွားတဲ့အချိန်မှာကျတော့ဒါဆီဗင်တစ်လုံးနဲ့အိပ်မပြောတော့ဘူးအဲ့ဒီအချိန်မှာကျွန်တော်တို့ကအိပ်ဖို့ဆိုရင်ပုံမှန်အိပ်လို့ရအောင်တောက်ဖို့အတွက်ဆိုတစ်လုံးမကနှလုံးဒါမျိုးအဲ့လိုမျိုးတောက်မှသာလည်းအိပ်ပြောတော့မယ့်အနေအထားမျိုးဒါမျိုးကိုကျွန်တော်တို့က tolerance လို့ခေါ်တယ်အဲ့တော့ tolerance ပါမှာကျွန်တော်တို့က natural tolerance ရှိရယ်ဒါကတော့ကျွန်တော်တို့အရင်က safe exposure မရှိဘူးမတောက်ဘူးပဲဒီခုစတောက်ရင်လည်းမရတာမျိုးနောက်တစ်ခုကျတော့ acquired tolerance ဒါကတော့ဆေးကိုတောက်နေရင်လည်းကျွန်တော်တို့ကရပ်လိုက်တော့မှပြဿနာတွေထားတတ်တာဒါကတော့ pharmacokinetics ဆိုရင်တော့ enzyme တွေကြောင့်pharmacodynamics ဆိုရင်တော့ tissue တွေ cell တွေမှာကျွန်တော် tolerance ရသွားတာပေါ့နော်နောက်တစ်ခုကတော့ tachyphylaxis ဒါကတော့ရုတ်တရက်ရသွားတာဒီလိုမျိုးကိုတော့ကျွန်တော်တို့ကလူတွေမှာထက်ဆိုင်ရင်ကျွန်တော်တို့စမ်းသပ်နေတဲ့တိရစ္ဆာန်အနေနဲ့စမ်းသပ်တဲ့ခါမှာတိရစ္ဆာန် tissue လေးနဲ့အပြင်မှာစမ်းတာမျိုးမှရတယ်နောက်တစ်ခုက tolerance ကတွဲပြီးတော့သိထားမှာ intolerance အဲ့ဒါကျတော့ဘာလဲဆိုတော့ဆေးကိုမခံနိုင်တာပုံမှန်တစ်လုံးလူတိုင်းတောက်နေပြီမဲ့သူကြတစ်လုံးတောက်ပြီးရင်ဒီဆေးကိုမခံနိုင်ဘူးဒါမျိုးကိုတော့ intolerance လို့ခေါ်ပါတယ်နောက်တစ်ချက်ကတော့ dependent မှာဆိုလိုတော့ဆေးကို dependent ဖြစ်လာတယ်အဲ့တော့ဒီဆေးကိုကျွန်တော်တို့ကဆက်တောက်နေတဲ့စိတ်ဆန္ဒလေးရလာတယ်ဒါမှသာလေဒီ effect လေးကိုရနိုင်မှသာလေကျွန်တော်တို့ကအဆင်ပြေရပေါ့နော်အဲ့တော့ဒါကိုရလိုက်ရင်ဘာဖြစ်မလဲဒါကိုရလိုက်ရင်ကျွန်တော်တို့ adverse discomfort မင်းမတာဖြစ်မယ်ပြဿနာတွေတက်မယ်အဲ့တော့ physical dependent ဆိုတော့ကျွန်တော်တို့က physically ကို need ဖြစ်နေတာလိုအပ်နေတာ tissue တွေခန္ဓာကိုယ်ကိုလိုအပ်နေတာဘာကြောင့်ဖြစ်လဲဆိုတော့ repeated ပုံမှန် repeated dose administration ကြောင့်ဖြစ်တာ။ဘာတွေလဲဥပမာပြီး alcohol တွေ barbiturate တွေနောက်ပြီး lesser doses of benzodiazepines တွေနောက် opioid မျိုးစီပေါ့နော်။အဲ့တော့ psychic dependent ဆိုတာရှိသေးတယ်။အဲ့ဒါတော့စိတ်ပိုင်းဆိုင်ရာအရာလိုအပ်ချက်ဖြစ်တာ။ဥပမာပြီးရင်တော့ amphetamine တို့နောက်တစ်ခုကတော့ benzodiazepine ကိုပဲ moderate တင့်တော်တဲ့ dose လောက်ကိုသွားဆွဲလန်းနေတာ။ cocaine နောက်တစ်ခုကတော့ marijuana ဆိုတော့ကျွန်တော်စိတ်ကြောင့်နောက်တော့ nicotine စိတ်လိမ့်မှာပါတဲ့စိတ်ရကြီးမှာပါတဲ့ nicotine တွေပေါ့နော်ဒီ effect တွေပဲဖြစ်ပါတယ်။ဟုတ်ပြီနောက်တစ်ခုကတော့ addition ဆွဲသွားတာဆေးကို addition ကတော့ဆေးကိုဆွဲသွားတာအဲ့တော့ဒါသည် physical dependence နဲ့ the body ကတော့အတူတူပဲဆင်နိုနေလည်းပဲဖြစ်ပါတယ်အဲ့တော့ဘာဖြစ်တာလဲဒီဆေးကိုကျွန်တော်တို့က repeated administration တွေကြောင့်ကျွန်တော်တို့ကပုံမှန်သုံးဆွဲလာတဲ့အချိန်တွေကြောင့်ကျွန်တော်တို့ကဒီဆေးလေးကို depend addition ပေါ့ဆွဲလန်းသွားတာမသုံးရရင်ကျွန်တော်တို့ကမနေနိုင်ဘူးဟုတ်ပြီနော်ဒါမျိုးပြဿနာလေးပိုတက်တယ်နောက်တစ်ခုကတော့ teratogenesis teratogenesis ဆိုတော့ကိုယ်ဝင်ဆောင်မိခင်တွေမှာသုံးဆွဲဒီဆေးကိုသုံးဆွဲထားရင်ကလေးမှာတွားပြီးတော့ damage သွားဖြစ်တာဘာတွေဖြစ်လဲသူကလေး feeder development အချိန်မှာ malformation တွေ structural malformation အကြီးကြီးတွားဖြစ်တာခြေလက်အင်္ဂါမစုံတာမျိုးတွေဖြစ်တာဒါကို teratogenesis ဆိုခေါ်ပါတယ်နောက်တစ်ခုကတော့ mutagenesis ဒါကတော့ဆေးတွေကိုသုံးဆွဲနေရင်အဲ့ဆေးကြောင့်ကျွန်တော်တို့ရဲ့ဆဲစီထဲမှာ genotype စီမှာတွားပြီး change စီဖြစ်ကုန်လားဥပမာကျွန်တော်တို့ဒီ chemical စီပေါ့နော် chemical စီကြောင့်ဒီ mutagenesis စီဖြစ်တာမျိုးတွေရှိပါတယ်နောက်တစ်ခုကတော့ carcinogenesis ဒါကတော့ဘာလဲဆိုတော့ကျွန်တော်တို့ carcinogen စီရှိတယ် cancer ဖြစ်စေတဲ့ဆေးတွေတောင်မှတခြားအိမ်သို့ဆေးတို့တခြား chemical ဆိုဒီလိုအရာတွေနဲ့ကျွန်တော်တို့သွားထိရတဲ့အခါမှာကျွန်တော်ခန္ဓာကိုယ်ရမှာ cancer tumor ဖြစ်လာတယ်ဒါကို carcinogenesis ဆိုခေါ်ပါတယ်နောက်တစ်ခုကတော့ iatrogenic disease ဆိုတော့ဒါကတော့အဓိကဆီးတွေကိုပြီးတဲ့သူတွေရဲ့မကျွမ်းကျင်မှုနားလည်းမကျွမ်းကျင်သူတဲ့သူတွေသုံးဆွဲမှုတွေကြောင့် misguided treatment တွေကြောင့်ဖြစ်တာပါအဲ့တော့ဆိုလိုတာကမပေးသင့်ဘဲနဲ့ကျွန်တော်တို့ပေးလိုက်မိရဲ့ဆေးမျိုးတွေဒါမှမဟုတ်လို့ရှင်ဆေးမှပေးလိုက်တာမျိုးတွေဒါတွေကြောင့်ဖြစ်တာအဲ့တော့ဆေး dose တွေများသွားတာတွေလည်းပါတယ်နောက်ပြီး drug interaction တစ်ခုနဲ့တစ်ခုနဲ့မပေးသင့်တွဲမပေးသင့်ဘဲနဲ့ပေးလိုက်လို့ drug interaction တွေကြောင့်ပြဿနာတက်တာတွေရှိတယ်နောက်တစ်ခုကတော့ secondary effect တွေကြောင့်ပြဿနာတက်တာတွေရှိတယ်ဆေးမကျွမ်းကျင်တဲ့သူတွေသုံးဆွဲရင်းနဲ့မှဖြစ်တဲ့ပြဿနာတွေပါဒါကတော့နောက်တစ်ခုကတော့နောက်ဆုံးတစ်ခုကတော့ idiosyncrasy ပါဘာကြောင့်မှမသိဘူးဖြစ်တာအဓိကတော့ကျွန်တော်တို့ကဆေးကိုပြီးလိုက်တဲ့အခါမှာဖြစ်လေဖြစ်တာမရှိတဲ့ပုံစံမျိုးတွေထပ်ထားပြီးဖြစ်တာဥပမာဆေးအာနိသင်အများကြီးရသွားတာမျိုးဆေးအာနိသင်လုံးဝမရတာမျိုးဒါမှမဟုတ်မဆိုင်တဲ့ပြဿနာတွေမဆိုင်တဲ့အာနိသင်တွေရတာမျိုးဒါတော့ကျွန်တော်တို့ genetic ကြောင့်ဖြစ်တာပါ genetic တယောက်နဲ့တယောက်နဲ့မတူတဲ့အနေအထားကြောင့်ဖြစ်တာပါဟုတ်ပြီကျွန်တော်ဒီနေ့ဆွေးနွေးထားတဲ့ခေါင်းစဉ်တွေကတော့ pharmacology မှာနဲ့ပတ်သက်ပြီးတော့ဆေးတွေကကျွန်တော်ခန္ဓာကိုယ်မှာပြီးတဲ့ effect တွေပေါ့နော်ကျွန်တော်လိုချင်တဲ့ effect တွေ therapeutic effect တွေဒါမှမဟုတ် therapeutic မဟုတ်တဲ့ကျွန်တော်တို့နဲ့မလိုလားအပ်တဲ့ adverse effects တွေဒီလို effect တွေနဲ့ကြားထဲမှာကျွန်တော်တို့ဆွေးနွေးသွားခဲ့တာပဲဖြစ်ပါတယ် PMMB အနေနဲ့ pharmacology နဲ့ပတ်သက်တဲ့ခေါင်းစဉ်တွေကို
တင်ဆက်ပေးနေတာပဲဖြစ်ပါတယ် YouTube channel မှာကြည့်ရှုလို့ပဲဆိုလို့ရှိရင်တော့ PMMB ညမှာ Pharmacology YouTube channel ကို subscribe လုပ်ပြီးထားရမှာဖြစ်ပြီး Facebook page အနေနဲ့ကြည့်ရှုခြင်းနဲ့ဆိုလို့ရှိရင်တော့ PMMB ညမှာ Pharmacology Facebook page ကို like လုပ်ထားဖို့လိုအပ်မှာဖြစ်ပါတယ် PMMB ညမှာ Pharmacology ကိုကြည့်ရှုပြီးနေတဲ့အတွက်အထူးပင်ကျေးဇူးတင်ကြောင်းပြောရင်ကျွန်တော်ရဲ့ဆွေးနွေးမှုတွေကိုညီကုန်းချောပါတယ်ခင်ဗျာ